我光板栗啊，哎，不对，不对嘞，你那个瓜，你不不喜欢光板栗的。苏米啊，哎，苏米啊，苏米啊，苏米啊，哎。你们有些路也也没出来，那么我那个还是不明白，搞一块钱，用真的还阿拉块钱，不明白是搞不了了，利用了的。哎，俺是个地方，我从来没找着哩。所以阿拉哩去，比如在这 Bollywood movies 里的，各个 character 呢，来的哈哩的，俺们哩去，哎，还是变成他。哎，阿拉搞没有，把这路变成来阿拉嘞，哎，都阿拉在这边找，你也变成谁阿拉？怎么搞呢？我这个是没办法。比如。ဒီစင်းတောင်းနဲ့ဆွေးရှောက်လည်းပပတိတော်ရင်ဆုံးမင်းပြရရင်ရိုက်ခံအဲဒီကတော့လုံးဝ memorable ပေါ့နော် Ash ပြောလဲပြောရဲရရင်ရတာဘာလို့ဆိုတော့ Ash တို့ cast members တွေ Ash ရဲ့ senior တွေအမေတို့ကအဲ့လိုမျိုးမတင်မိတာတော့ဘာလို့မရှိ Ash က openly ဖြစ်တယ် Ash တခု struggle ဖြစ်နေတယ်ဆိုရင်တို့က openly ရပ်ပြီးတော့တင်မိတယ် Ash နေခဲ့ရလေမင်းဘာလို့လုံးဆန်ကြည့်တာဗောနေမြားနေပါဆိုဘာကွာဟမ်ဘာလဲတွိုက်ကနူတောက်ချင်လို့ ਆ ဟုတ်ကဲ့နေမြားတော့အော်ပပကိုနိုင်တော့ပပဆိုအများကြီးဘောနော် Ashley first movie ဆိုတော့အဲအဲ့ဒါမဲ့ကိုရောလို့ patiently Ash ကိုတွေ့ပေါ်လာ Ash ကရန်တဲလန်ကောင်းပါတယ်တဲလန်လည်းကောင်းတယ်သူကြိုးလဲကြိုးစားတယ်တည့်ရပါပဲเนาะတိုက်တာတော့တည့်ရပဲဟုတ်ကျွန်တော်ကသာမရလို့ဆိုကိုစိုးတွေလုံးပေါ့ဘယ်နဲ့ကြရင်တော့ကျွန်တော်ကားရတော့မယ်ကျွန်တော်ကားကုတ်တွေမိသွားပြီအကူကကဲပေါင်းခေါ်ပြီးတော့ကျွန်တော်ပြန်တိုက်ရတယ်ဟုတ်အဓိကတော့ကျွန်တော်မရတာပါအဲမော်မော်အဲ့လိုအဓိကတော့နောက်မှလည်းရောက်တရာလောက်ရှိတယ်လေအဲကိုတယောက်မားတာနဲ့ကိုမားပြီဆိုဟာအဲ့ဒီ pressure လေးတော့ရှိပါတယ်ဒါပေမဲ့အဆင်ပြေသွားပါတယ်ကျွန်တော်တို့ကိုစိုးတွေကိုယ်ယူပြီးတော့ဒါအခုဒီ show လဲဒါ family show လေးပေါ့နော်မိသားစုတွေအကုန်လုံးစုပြီးကြည့်ကြတယ်ပြန်ကြည့်ရတဲ့အချိန်ကျတော့ကျွန်တော်တကားလို့ဒါကျွန်တော်ကြီးကြီးနူးနူးလေးနဲ့ဒါကြည့်ရမယ် movie လေးပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတော့မြင်ပြီးပါတယ်ဒါနောက်ပိုင်းမှာတော့ဒါတော့အလှည့်ပြောင်းလေးတွေလုပ်ထားလေးတွေရှိရဲဟုတ်ကဲ့ကိုမြင့်မြတ်ဆိုတော့သူကအစားကအရန်တော်တာပေါ့နော် but the Bollywood taste လေးသူကကိုလည်းမရိုက်ခင်ဟိုကအခုကကိုလည်း research လေးပါလေးလုပ်ထားဆိုတော့သူ့ character နဲ့ဘာအရင်ကြည့်လို့ပါအဓိကတော့ဒါဟိုဒိုက်တာကိုကိုဝင်းနဲ့တတော်တယ်လို့ပဲပြောရမှာပေါ့နော်ဒါတကားလုံးဟိုလို့ဥဆောင်ပြီးတော့ဒီအိန္ဒိယ movie ပုံစံလေးပေါ့ဖန်တီးသွားတာအရင်ကိုတော်ပါတယ်ခင်ဗျာဟုတ်ကဲ့အဓိကတော့ပြင်ဆင်မှုပိုင်းဆိုလို့ရှိရင်တော့ဝက်စားတဲ့ဘာညာအကုန်လုံးကဒါကျွန်တော်တို့မိုးရှိတာပေါ့နော် style လေးရှိတယ်အဲသူကပဲဒါကျွန်တော်တို့စကားအစားဆုံးဝယ်စားရည်အကုန်လုံးသူပဲစီစဉ်ပေးတာပေါ့ဟုတ်ကဲ့ပြင်ဆင်ရတဲ့နောက်အပိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ဒီထဲမှာအဲဘောလီဝူအဲ့လိုချင်းလေးနဲ့အဲပုံစံမျိုးလေးပေါ့နော်အဲ့လိုကားလေးပါတော့ကျွန်တော်အိန္ဒိယမူဗီတွေကျွန်တော်အများကြီးကြည့်တယ်ကျွန်တော်လေ့လာတယ်ဟုတ်ကဲ့အဲအဲ့လိုအရင်တည်းကကြိုက်ပါတယ်ဒါအဲတေယုဆောင်ထဲမှာဆိုလို့ရှိရင်တော့ဒါရှာရုခ်ခန်အဲဆိုလို့ရှိရင်တော့ဒါကျွန်တော်အရင်ကြိုက်တဲ့ဒါတေယုဆောင်တကယ်ကတော့အဲ့လိုတော့မတွေးမိဘူးပါဘူးဟိုတော့ဒါဟာတာကားတွေလောက်ပဲအဲအဲ့လိုပုံစံလေးပဲရိုက်ကြတာများတယ်လေဒါအခုတကားလုံးသာတကယ်ကိုစကန္ဒနာနဲ့အဲ့လိုဆိုတော့ဒါပထမဆုံးပါပဲခင်ဗျာမတိရတွေကတော့အများကြီးရှိရပါတော့ Astro ကဟိုနေနေရလာတော့ရိုက်တယ်ရန်ကုန်တန်လင်းမန္တလေးပြည်ဦးလည်းဆိုတော့အများကြီးပဲပေါ့အဲဒါပေမဲ့အဲ့လိုတွေဟိုတချို့ကိုနေနေရှိရပါတော့ Astro လိုကေနီယန်တွေအဲ့ဒါကိုကိုနေကမစ္စတာဘလော့ခ်အဲဟုတ်တယ်ဘာရဟိုဘောဘောလီဝုဒ်မူဗီဆန်လားဗောနော်ကောမန်လေးတွေ့တယ်ကြည်နိုးသွားတယ်ဟောကတာပဲတော့ကပျော်လဲကတယ်ဆိုတော့အဲအဲ့လိုပုံစံလေးတွေဗောနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးတော့ဒါကျွန်တော်တိုင်တိုင်မင်မင်ပါပဲနော်အဲ့ဒီကတဲ့အစင်းလေးဆိုလို့ရှိရင်တော့ဒါဥမာကျွန်တော်လုတ်အဲအချင်းရသူအဲ့လိုမျိုးအဲ့နားလေးမှာပဲနှစ်ယောက်တည်းတွေ့ပြီးကနေရတော့ဘရားလေးဆိုလို့ရှိရင်တော့ထပ်နေပြီဘရားလေးဆိုတော့ဘလို့ဖြစ်တယ်ဒါအက်ကလည်းအကြံပေးတယ်ဗောနော်ဟုတ်နောက်ပြီးတော့ဒါမမရရဆိုလို့ရှိရင်ဟိုကျွန်တော်ပီလီကတ်မှာရိုက်တဲ့စ
ဆင်းဆိုလို့ရှိရင်အဲ့မှာရုတ်တရက်၄ခွက်လား၅ခွက်လောက်လားမသိဘူးเนาะကားဖို့လို့အဲ့ဒါဆိုလို့ရှိရင် Ash ကဒါတူအဲ့ကတင်ပြတာဟုတ်တယ်တော်တော်လေကိုမြင်းမြတ်က easily catch up လုပ်နိုင်တယ်သူအိမ်နာမှာပဲအဲ့ဒါကားပေါ်မှာ Ash ကအရင်ပြင်မှာအရင်ကကြည့်နေမှာကိုကကားပေါ်မှာထင်တယ်ကားမှာတော့ကြည့်နေတယ်ထင်တယ်အပြင်ရောက်လာတယ်ချက်ချင်းပဲလောက်တော့ဆက်မြန်နေကိုမြင်းမြတ်ကိုဒီအကားကွက်လေးတင်ရအဲဟုတ်ကဲ့တုံးလေးပုံစံပေါ့ဟောအဲ့ဒါကြတော့ဒါကျွန်တော်တို့ကိုစောထောတော်တာပေါ့နော်ကိုစောထောကပဲအကုန်လုံးကျွန်တော်တို့တင်ပေးတယ်နောက်ဒီအဲ့ဘာကတဲ့ဒါအရောက်တရာကိုလည်းဒါကိုစောထောပဲဒါအကုန်အကတင်ပေးပြီးတော့ကထားတာအဲအဓိကတော့တကားလုံးနှီးပါပါပဲဒီကအယောင်လေးတွေအစနောက်ပြီးတော့ဝတ်တဲ့ပုံစံကျွန်တော်ဝတ်နေကြပုံစံမဟုတ်ဘူးလေအဲ့တော့ကျွန်တော်ဝတ်ခြင်းတော့တော့တိတ်ပြီးတော့အဲ့ဒီနည်းနည်းလေးအခုကသိ confidence မရှိဘူးပေါ့အဲဝင်းနေတော့အဲအဆင်ပြေလာအမသိမအောင် style လေးကအကုန်ပြန်ယူသွားတယ်ဟိုကျွန်တော်ခုနပြောသလိုပါပဲဒီကအဲ့လိုအဲရှေ့3ချိုး2ချိုးလောက်ထိကတကားလုံးအဲ့လိုကြီးကြီးလင်းလင်းလေးနဲ့ကြည့်ရမယ်အဲအဲ့လိုနောက်ပြီးတော့ S နဲ့အဲ့လိုအိမ်တော်ကြာသွားပြီးနောက်ပိုင်းကျတော့မှသူ drama ဘက်ကိုပြန်ချိုးတာဟုတ်အဲ့ဒါကြောင့် Ash ကဒီမျိုးလိုမြန်မာရုပ်ရှင်လိုရရမယ်ဆိုတော့ number 1ကတော့ Ash ကိုမြင်းမြတ်ရဲ့ကားရီပါကြည့်ရုံတင်တဲ့အဲ့အလုပ်ပါကြည့်ရဘူးမြင်းမြတ်စကားဘယ်လိုပြောလဲယူလေးတန်လေးအဲ့ Ash ကတိတ်ပြီးတော့ချိုးရတော့ကြတာလေအဲ့အလေးကြီးကြီးရဲ့ပြီးကိုကြိုက်တဲ့ Bollywood movies လေးတွေကိုလည်း character နဲ့လိုက်တဲ့ဟာလေးတွေအဲ့လိုမျိုးလေးကြီးပြီးတော့ Ash Pinson ကတော့ Italy ရောလုံးဝ memorable ပေါ့လေ Ash ပြောလဲပြောရဲရရင်ရတာဘာလို့ဆိုတော့ Ash တို့ cast members တွေ Ash ရော senior တွေ member တို့ကအဲ့လိုမျိုးဟိုမတင်မိတာတော့ဘာလို့မရှိဘူး Ash ကို openly ဖြစ်တယ် Ash တကူ struggle ဖြစ်နေတယ်ဆိုရင်တို့က openly ရပ်ပြီးတော့တင်မိတယ် Ash ကိုအော်ဒီကတော့ကိုဝင်းနဲ့တက်တော်တာပါဒါကိုဝင်းနဲ့တက်ကပဲဒါကျွန်တော်တို့ဟိုဟာအဲ့လိုရိုမန့်ဆင်းလေးတွေပေါ့အဲ့ဆင်းလေးဆိုလို့ရှိရင်တိတ်တိတ်ချာချာလေးကိုခြိုက်ထားတာဟုတ်အဲစကတည်းကဟိုဟာဒီကဒါအကုန်လုံးပေါ့နော်ဟို pre production တွေအကျဉ်းကြီးလုပ်တယ်အဲ့လိုအစည်းအဝေးပေါ့အဲ meeting တွေခဏခဏထိုင်တယ်ပြေလိုအပ်တာတွေပြောတယ်ပြီးတော့ကျွန်တော်တို့အကတွေဆိုလို့ရှိရင်လည်းအဲ့လိုဂျိုးတက်အစသာရရာအားလုံးတိတ်ချာပြင်ဆင်ပြီးတော့မှခြိုက်ထားတဲ့ကာရကပါကြည့်ရတာပေါ့လေးရလေးလာရတာပေါ့ဟုတ်ကဲ့အဲခိုးပြည့်တဲ့စင်းဆိုလို့ရှိရင်ဟိုလီပွဲထင်တယ်အဲဟိုလီပွဲမဟုတ်တယ်အဲစင်းလေးဆိုလို့ရှိရင်လည်းဒါဟိုအဲအဲ့ဒီရိုးရာရင်ကျင်းမှုလေးတွေပေါ်အောင်ကိုထက်ကလည်းတိတ်ချရိုက်ထားပါတယ်ခင်ဗျဟုတ်ကဲ့ဆိုအများကြီးပေါ့နော် Ashley first piece ဆိုတာအဲအဲ့ဒါပဲအဲ့ဒါမဲ့ကိုရောလာ patiently Ashley ကိုတွေ့ပေါ်လာတယ်အဲ့ကရန်တဲလန်ကောင်းပါလေတဲလန်လည်းကောင်းတယ်သူကြိုးလဲကြိုးစားတယ်ဟိုအမေရိကန်ကတော့ကျွန်တော်ဒီကားလေးကိုအဲဒီပါဝါလီပွဲအမိလေးဒါဒီ production ရုံတင်ကျင်တာပေါ့ဒါပေမဲ့အကြောင်းအရာကြောင့်ကျွန်တော်တင်ပြမရခဲ့ဘူးဒါပေမဲ့အဲ့ဒီရက်ပိုင်းမှာတော့ဒါကျွန်တော်တို့ဒီကားရဲ့ဟိုတချင်း trailer လေးတွေအဲတက်လာတယ်ပေါ့နော်ဟောကျွန်တော်လည်းအဲ့ကြမှာဆက်တွေ့ရတာပေါ့မကတဲ့ကတဲ့နဲ့ကတာတာပါအဲအလိုရောလည်းမဟုတ်ပါဘူးအဓိကတော့အဲကိုစော်တို့တော်တာပါကျွန်တော်တို့စိတ်ရှိလက်ရှိနဲ့ကျွန်တော်အဲ့လိုအဲ့လိုကြီးတိတ်ကိုတပုတ်ကရတယ်ပေါ့နော်ခုနပြောသလိုပဲနောက်တပုတ်ပြန်ကရင်နောက်တပုတ်ကပြီးရလဲရှိပုတ်ကမေ့သွားပြီအဲ့တနေ့တည်းမှာနှစ်ပုတ်လောက်ကျွန်တော်တို့ကရရရရရရှိရလေအဲ့လိုဆိုတော့အဲ့လိုအချိန်ပြည့်အဲ့ဒီကျွန်တော်အကကြင့်ပြီးသားတွေပဲပြန်ပြန်ကြည့်နေရတာပေါ့တရက်ပါပဲနော်တိုက်တာတော့တရက်ပဲဟုတ်တော့ကျွန်တော်ကသာမရလို့ဆိုကိုစောတို့ရေလုံးပေါ့ဘယ်နဲ့ကြာရင်တော့ကျွန်တော်ကားရတော့မယ်ကျွန်တော်ကားကိုနေမိသွားပြီအကူကကဲပေါင်းခေါ်ပြီးတော့ကျွန်တော်ပြန်တိုက်ရတော့ဟုတ်အဓိကတော့ကျွန်တော်မရတာပါအဲမော်မော်အဲ့လိုအဓိကတော့နောက်မှလည်းရောက်တရာလောက်ရှိတယ်လေအဲကိုတယောက်မားတာနဲ့အကုန်မားပြီဆိုတာအဲ့ဒီ pressure လေးတော့ရှိပါတယ်ဒါပေမဲ့အဆင်ပြေသွားပါတယ်ကျွန်တော်တို့ကိုစောတို့ကိုယူပြီးတော့အဲ့ဒီတော့ဆိုကျွန်တော်တို့ဒါတစ်ခွေလုံးသာတိုက်ကြတာဆိုလို့ရှိရင်တော့3ရက်ပေါ့နော်3ရက်မှာတချင်းအပြက်တိုက်တယ်ပြီးရင်ကိုယ့်အိမ်မှာကိုပြန်ကျင့်ကြဆိုပြီးတော့ဟိုဖြစ်လိုက်တာပေါ့ဒါပေမဲ့မရပါဘူးအဲမရတော့တာရိုက်တော့မယ်ဆိုလို့ရှိရင်ဟိုမနေ့ကရိုက်မယ်ဆိုဒီနေ့မှာကျွန်တော်တို့အကားပြန်နှွေးအဲ့လိုနေဒီငါးကောက်တော့တိုက်ရပါတယ်အိမ်မှာလည်းကျင့်တာပဲအဲ့ဒါကိုမေ့ရတယ်ငါ့ကိုချောရတာလေဒီကားမှာဒီကားရမချောပေါ့ဒီကားရမချောဘူးဒီကားရတယ်လေအဲ့လိုဘဝတေဥပ္ပဇန်လေးတွေများတော့လေအဲဒီကားလေးကြည့်ပါငါ့ကိုဒီကားမှာချောတာအဲတမီးကတော့သူကအကဝါဒနာပါတယ်လေအဲ့လိုဆိုတော့ကျွန်တော်အဲ့ဒီဟိုဟာတွေဆိုလို့ရှိရင်လည်းသူကြည့်တယ်သူလည်း like ကတယ်ကျွန်တော်အကတိုက်တဲ့အချိန်တုန်းကလည်းသူ like ကတယ်အဲမှန်ပါတယ်အဲ့လိုပဲပြောရမှာပေါ့
အဲ့လိုရမဟုတ်ပါဘူးကိုသားသမီးပဲဘသူပြည့်ပြည့်ကိုသွေးသားပါပဲဟိုအတူတူချက်တာပါပဲသမီးရတဲ့ပုံများတာပေါ့ဟုတ်ကဲ့အဲ့လိုရလို့တော့မရှိပါဘူးဗျာအဓိကတော့ကလေးတွေရဲ့ဆန္ဒပါပဲဒါသူတို့ဝါသနာပါတဲ့ဟာကိုပဲကျွန်တော်တို့ကအကောင်းဆုံးပံ့ပိုးပေးမှာပါAs your first movie name, my Somia, who did in November, I told him about Lachibu. Oh, Adigalia, Tabajagan, Nimaranga, Loma, she is only my own Piazza of Mabono. Medigali, who, Radagalum, Tiruni, Chiamaba, I do it, I'll be well, look at your money.